ရှမ်းစော်ဘွားတို့နန်းဆိုင်ရာအစင်လာသမိုင်းကြောင်းနေနဲ့ပြည့်နှက်နေတယ်လို့စိန်လန်းနဲ့တောတောင်ရင်မြေတဘာဝအလှပတွေနဲ့အတူတင်းတယ်လှပနေတဲ့ရှမ်းပြည်နယ်မြောက်ပိုင်းကတီဘောမြို့လေးအကြောင်းကိုတင်ဆက်ပေးကြပါမယ်။မန္တလေးမြို့ကနေမိုင်120ကျော်ကွာဝေးတဲ့တီဘောမြို့လေးဟာမန္တလေးလာရှိုးသွားမော်တော်ကားလမ်းနဲ့မီးထားလမ်းတို့ဖြတ်တန်းသွားရာမြို့လေးတစ်မြို့ဖြစ်ပါတယ်။မြမမင်းနေလက်ထက်ကတီဘောနယ်ဆိုတာအုံမောင်ပြည်လို့ထင်ရှားခဲ့ပြီးနောက်အခါအုံမောင်တီဘောလို့ခေါ်ထွန်းခဲ့ရမှာနောက်ဆုံးမှအုံမောင်အမည်ပြောက်ပြီးတီဘောအမည်သာတွင်ကြံရစ်ခဲ့တယ်လို့ဆိုပါတယ်။တီဘောမှာဟော်နန်းတိဆောက်ဖို့မြေတူးဆွကြတဲ့အခါဗရမားတလုံးထွက်ပေါ်လာခဲ့ပါတယ်။ဗရမားပေါ်ထွက်ခြင်းကိုရှမ်းဘာသာစကားအရစိုင်ပေါ်လို့ပြောကြတာကြောင့်ကာလကြာမြင့်တဲ့အခါစိုင်ပေါ်ကနေစီပေါ်စီပေါ်ကနေတီဘောဆိုပြီးရွေးရှားလာခဲ့ဟန်ရှိတယ်လို့လည်းဆိုကြပါတယ်။ပကံမင်းကိုမင်းနှုံမင်းပုံကံချားနာတဲ့အရေးတော်မှာတီဘောစော်ဘွားဆက်ခွန်ပေါ်ရဲ့ဦးကြီးတော်ဆက်ကြထွန်းကမင်းနှုံမင်းဘက်ကစစ်ကူပေးခဲ့ပါတယ်။တီဘောစော်ဘွားဆက်ခွန်ပေါ်ကံကုန်တဲ့အခါစက်ကြထွန်းတယောက်တီဘောစော်ဘွားဖြစ်လာခဲ့ပါတယ်။မြင်ကုန်းမြင်းခုံ၌ရေတော်ပုံပေါ်ပေါက်တဲ့အခါစက်ကြထွန်းကမင်းနှုံမင်းတရားကြီးဘက်ကနေကူညီပေးခဲ့ပါတယ်။တီဘောမင်းလက်ထက်စက်ကြထွန်းရဲ့အရှက်ရာကိုတော့တားတော်စက်ကြခင်းကဆက်ခံခဲ့ပါတယ်။ဘရင်အမျက်တော်ရှိလာတဲ့အခါမှာတော့စက်ကြခင်းတယောက်ရန်ကုန်မြို့ကိုတင်းဆောင်ပြီးဗြိတိရှ်တို့ထံမှခိုးလုံသွားပါတယ်။အင်္ဂလိပ်တို့မန္တလေးမြို့ကိုဝင်တဲ့အခါစက်ကြခင်းတယောက်တီဘောကိုပြန်ပြီးမိမိနယ်ကိုသိမ်းပိုက်ပါတယ်။1889ခုနှစ်မှာရှမ်းစော်ဘွားတို့အနက်အင်္ဂလိပ်အစိုးရလက်အောက်ပထမဆုံးဝင်ရောက်ပါတယ်။1959ခုနှစ်မှာတော့တီဘောကိုစိုးစံတဲ့အုံမောင်မင်းဆက်ရဲ့နောက်ဆုံးမင်းနန်းစွန့်တဲ့အခါတီဘောဟာရှမ်းပြည်နယ်ရဲ့ဒေသတစ်ခုဖြစ်လာခဲ့ပါတယ်။စော်ဘွားတွေရုံးဆိုင်ရာဖြစ်ခဲ့လို့ထီးစံနန်းစံနေတဲ့ဒီမျိုးလေးဟာဒီဘက်ခင်မှာတော့1960ပြည့်နှစ်အစောပိုင်းကာလနောက်ခံရှမ်းစော်ဘွားဆက်ကြဆိုင်တဲ့ဩစတြီးယားသူမဟာဒေဝီတို့ရဲ့ချစ်ဇလန်းကိုအခြေခံထားတဲ့ Twilight Over Burma စာအုပ်ကြောင့်နိုင်ငံသားတွေရောပြည်တွင်းခီးသွားတွေပါပိုပြီးသတိထားမိလာကြသလို2015မှာထွက်ရှိခဲ့တဲ့ရုပ်ရှင်ကလည်းနာမည်ကျော်ကြားပါတယ်။ဒေါက်တာရီမြစ်ဟာတီဘောမြို့ကိုကြွေဝိုက်စီစဉ်သွားပြီးမြေကမ်းဘေးပေ1950မြင်းနဲ့မြေပြန့်လွင်ပြင်မှာမြို့တည်ထားတာကြောင့်မြို့အနေထားလှပတာရပါတယ်။မြို့ area A က3,400ကျော်ရှိပြီးမျိုးပေါ်မှာရက်ကွက်6ခုခွဲခြားသတ်မှတ်ထားပါတယ်။ဘူနွေးဆူဆွတ်တဲ့ရာသီဥတုကြောင့်စိုက်ပျိုးရေးလုပ်ငန်းကောင်းမွန်ဖြစ်ထွန်းပြီးလိမ္မော်နနက်ရှောက်ချိုတံမရစံစဘာလက်ဖက်ချက်သွန်ပြူနဲ့မြေဘဲတွေစိုက်ပျိုးလုပ်ကင်ကြပါတယ်။ခရိုင်ရုံးဆိုင်ရာမျိုးဖြစ်တဲ့ကြောင်မဲမျိုးနဲ့22မိုင်ကွာဝေးပြီးလာရှိုးမျိုးနဲ့45မိုင်နမ်မတူမျိုးနဲ့42မိုင်နမ်ဆန်မျိုးနဲ့54မိုင်ကွာဝေးပါတယ်။မန္တလေးလာရှိုးယထာခီးစဉ်ဟာတီဘောမျိုးကိုဖြတ်တန်းပြေးဆွဲပြီးဒီခီးစဉ်လမ်းကြောင်းဟာရင်သက်ရှူမောပွဲဂုတ်ထိတ်တရားအပေါ်ဖြတ်တန်းသွားရတာဖြစ်တဲ့အတွက်မြန်မာနိုင်ငံရဲ့အထင်ကရခီးသွွားခီးစဉ်တွေကတစ်ခုဖြစ်သတ်မှတ်ကြပါတယ်။တီဘောမျိုးကိုပြင်ဦးလွင်ကနေကားနဲ့လာရင်တော့တမိုင်းဝင်ဘောဂျိုမုတ်ထောစီတော်ကိုအရင်ရောက်ရှိမှာဖြစ်ပါတယ်။ဘောဂျိုဖျားနီးကရေကန်ဟာစားရင်းတူရင်ပေါ်လာတယ်လို့ဆိုကြလို့အရင်ကစားချက်ရာဒေသဖြစ်မယ်လို့ယူဆရပါတယ်။ရှမ်းလိုပေါ့ဂျိုဗမာလိုဆိုရင်တော့ဖခင်ကိုကြိုဆိုတဲ့အရက်လို့အမည်တွင်ရင်းကဆင်းသက်လာခဲ့တယ်လို့လည်းမှတ်သားရပါတယ်။ဘောဂျိုဖျားမှာပကံခိလက်ရရုပ်ပွားဆင်းနုတော်၄စုရှိပြီးပကံနရပတိစီသူမင်းရဲ့ကောင်းမှုဖြစ်တာကြောင့်နှစ်ပေါင်း800ကျော်တက်တန်းရှိပြီဖြစ်ပါတယ်။ဖျားပွဲကတော့နှစ်စဉ်တပေါင်းလာစမ်း10ရက်နေ့ကနေလပြည့်ကျော်တရက်နေ့အထိကျင်းပလေရှိပြီးဒေသရင်းမှာအစီကားဆုံးအထင်ကရဖျားပွဲတော်ကြီးလည်းဖြစ်ပါတယ်။ဘောဂျိုဖျားကနေ9မိုင်လောက်အကွာမှာတော့တီဘောမြို့တည်ရှိနေပါတယ်။တီဘောမြို့ရဲ့သမိုင်းကြောင်းကိုပြောရမယ်ဆိုရင်စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတစ်ခုဖြစ်ရှိနေတာကမြို့တည် CEO ကြီးရဲ့အကြောင်းပဲဖြစ်ပါတယ်။မြုံနံထားတဲ့ CO တွေမခန်းချောက်တဲ့၍မြို့ရွာစီပင်ဝါပြောအေးချမ်းတာရမယ်ဆိုတဲ့အတိတ်နှမိတ်နဲ့မြို့တည်စဉ်မြို့ရဲ့ထောင်လေးထောင်မှာ CO ကြီးလေးလုံးမြုံနံခဲ့ကြတာဖြစ်တယ်လို့ဆိုပါတယ်။ CO ကြီးတွေမြုံနံထားတဲ့ဒေါင်းတစ်ခုနဲ့တစ်ခုအကွာဝေးက2,906ပေဖြစ်ပါတယ်။လက်ရှိအချိန်ကာလမှာမြုံနံထားတဲ့ CO ကြီးတွေကိုအမှတ်သားအင်္ဂလိပ်တိုင်းနဲ့အသေးချာတိဆောက်ထားပြီးတစ်နှစ်တစ်ခါ CO ကြီးတွေကိုစစ်ဆေးလေ့ရှိပါတယ်။တီဘောမျိုးကိုရောက်ရင်မဖြစ်မနေသွားရောက်လဲပတ်တဲ့နဲ့နောက်ထပ်နေရာတစ်ခုကတော့တီဘောဟော်နန်းပဲဖြစ်ပါတယ်။တီဘောမှာစော်ဘွား၃မကဟော်နန်း၃ခုတိစောက်ခဲ့ကြပြီး1888ခုနှစ်မှာတီဘောမျိုးကိုစတင်တီထောင်သူ85ဆက်မြောက်စော်ဘွားဆက်ခွန်ဆိုင်ကပထမဟော်နန်းကြီးကိုတိစောက်ခဲ့တာပါ။1922ခုနှစ်မှာ86ဆက်မြောက်စော်ဘွားစာစောချေကစကန်းသာဟော်ကိုတိစောက်ခဲ့တာဖြစ်ပြီး1924ခုနှစ်မှာ89ဆက်မြောက်စော်ဘွားစောအောင်ကြာကတီဘောဟော်ကိုတိစောက်ခဲ့တာဖြစ်ပါတယ်။ဒီဟော်၃ခုမှာနောက်ဆုံးတိစောက်ခဲ့တဲ့တီဘောဟော်တစ်ခုတည်းသာယနေ့တိုင်မူလလက်ရာမပြတ်တည်ရှိကြံ့ရင့်နေသေးတာပဲဖြစ်ပါတယ်။တက်တန်းအဖြစ်95နှစ်ရှိပြီဖြစ်ပြီး Twilight Over Burma ဇာတ်လမ်းရဲ့အဓိကဆက်ဆောင်တွေလည်းဖြစ်ကြတဲ့
ဒီဘောနောက်ဆုံးစော်ဘွားဆက်ကြဆိုင်နဲ့ဩစတြေးလျသူမင်းသမီးမဟာဒေဝီဆက်သူဆန်နေမိသားစုတွေနောက်ဆုံးနေထိုင်ခဲ့ကြရာနန်းတော်လေးဖြစ်ပါတယ်။ဒီဘောမျိုးခီးစဉ်ရဲ့လေပတ်စရာကြီးထဲမှာစိတ်အပန်းဖြေစေမဲ့နေရာလေးတစ်ခုကတော့ဒီဘောချောင်းစုံပဲဖြစ်ပါတယ်။ဒေါက်ထာရီမြစ်ထဲကနေနိုင်ဝဲလောက်ဆက်လီနဲ့သွားရတာဖြစ်ပြီးနမ်မတူချောင်းနဲ့နမ်မချောင်းစုံစည်းတဲ့နေရာဖြစ်ပါတယ်။ဒီချောင်းတစ်ခုဆုံရာကနေဒေါက်ထာရီမြစ်ဖြစ်ပေါ်လာတာဖြစ်ပြီးဒီနေရာလေးမှာရေဒီဂွန်တီးတီးလေးတွေလိုဖြစ်နေတာကြောင့်လာရောက်လေပတ်သူတွေအပန်းဖြေရေလာဆော့ကြတဲ့နေရာလေးတစ်ခုလည်းဖြစ်ပါတယ်။ဒီဘောမျိုးမှာတောင်တက်လမ်းကြောင်းတွေပုံများတာကြောင့်တောင်တက်ခီးစဉ်ကိုကြိုက်နှစ်သက်တဲ့ခီးသွွားတွေစွန့်စားခီးသွွားလာခြင်းကိုနှစ်ချိုက်သူတွေအတွက်တင့်လျော်တဲ့နေရာဒေသတစ်ခုဖြစ်လဲတည်ရှိနေပါတယ်။အဓိကအဖြစ်ခီးသွွားတွေဟာမြို့ရဲ့တောင်ဘက်မှာရှိတဲ့နန်းဟူနယ်ရေဒီဂွန်စီကိုရှမ်းရွာလေးတွေကိုဖြတ်ပြီး tracking သွားရောက်လို့ရှိကြပါတယ်။တိမ်တောင်ပေါ်ကနေလည်းနေဝင်ချင်းဒေါက်ထာရီမြစ်အလှကိုအပေါ်စီးကနေကြည့်ရှုခန်းစားနိုင်ပြီးတိမ်တောင်ပေါ်ကတော့ဆိုင်ကယ်နဲ့တက်ရောက်နိုင်တယ်လို့ခြေကျင်လဲတက်ရောက်နိုင်ပါတယ်။မြို့ပေါ်မှာထင်ရှားတဲ့သာသနိကအဆောက်အုံတွေဖြစ်တဲ့မဟာမြတ်မုနိဖရာ၊ရွှေစီတီ၊တိမ်ကုန်းဖရာတို့ကိုလည်းပူးမြော်နိုင်ပါသေးတယ်။ဒီဘောစီမှာလည်းဒေသခံတိုင်းရင်းသားတွေကိုယ်တိုင်စိုက်ပျိုးရောင်းချတဲ့လက်ဆက်တဲ့ရာသီပေါ်တည်နှံနေဒေသတွေအစားအစာတွေကိုမြည်ဆန်းခွင့်ရရှိမှာဖြစ်တာကြောင့်လှပတင်နေတဲ့မြေအစီအစဉ်ကနေဒီဘောမျိုးလေးအကြောင်းကိုအခုလိုပဲတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာ။ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဇာလန်းအကြောင်းအရာတွေမှတ်သားစရာကောင်းတဲ့ဘုဒ္ဓတာဖြစ်ပေါ်ရာတွေကိုတော့ဇာလန်းရဲ့ Podcast Channel, YouTube Channel နဲ့ Facebook Page တို့မှာနားဆင်လေ့လာနိုင်ပါတယ်။ဗီဒီယိုအသစ်တင်တိုင်းသိရအောင်ဇာလန်းရဲ့ Facebook Page ကို Like and Follow လုပ်ပြီး Share ပေးသွားကြပါအောင်ခင်ဗျာ။ဇာလန်းကိုအားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်။ဇာလန်းမှတင်ဆက်သည်